တပြိုင်နက်ထဲနဲ့တည်ရှိရင်နှစ်ခုကြုံရပေါ့ဒီဘက်ကတော်လိုင်းတောက်ခွဲတွေလာတိုက်မှလည်းဆိုရသလိုအထဲတဲ့အခွဲတွေကဒုက္ခဘေးဘီထွက်ပြေးသွားမှအောင်လေသူကကြောက်နေရစိုးရိမ်နေရတွင်ရွေးကောက်ပွဲတော်သူကလုံလုံနိုင်တယ်ဘာလို့ဆိုနေနေမီအေဂျင့်မှုမရှိလို့နီးစက်ရဘယ်တက်မှလာပြီးမဲပေးပါမင်္ဂလာပါဘုံလည်းမင်္ဂလာပါမင်္ဂလာပါညီကြီးရှိနေပြည်သူလည်းမင်္ဂလာပါအဲကျွန်တော်ပြည်သူအမှငါတို့တန်ပါเนาะကျွန်တော်ဟာသားတစ်ခုပြောခြင်းလားမဟုတ်ရည်နည်းနည်းရည်ဘာလို့အဲ့ဒါဘုံကမြောက်လိုင်းပါเนาะမြောက်လိုင်းအခုဒါသူတရုတ်ကနေပြန်လာပြီးနောက်ပိုင်းသူပျော်ရွှင်နေအောင်အဲပျော်ရွှင်ပြီးတော့ဒီရွေးကောက်ပွဲလုပ်ဖို့အတွက်ကိုသူကအာသံနေပါတော့အဲပွင့်လင်းမြင်တာမှုရှိတဲ့ရွေးကောက်ပွဲတစ်ခုသူရအောင်လုပ်မယ်ဆိုပြီးတော့ပြီးရင်အဲ့ဟာအတွက်ကိုသူလုပ်နေတာအဲသကောင်ချင်းကောက်တာမျိုးတွေပါလေသူလုပ်နေတဲ့ဟာ63ရာခိုင်နှုန်းပြီးသွားပြီပေါ့အဲသူသူပြောပေါ့လေနော်ဘယ်လိုကောက်လဲဆိုတော့ကျွန်တော်မြင်မှာကောက်နေရဘူးလည်းသိရတယ်ခြံမားတွေဆိုရင်ဘယ်လိုမျိုးဒါဟာဟိုမေးပြရတယ်တန်းပြေးမေးပြရတယ်တန်းပြေးအဲအဲ့လိုမျိုးပောက်ကြရတယ်ပေါ့နော်အဲ့လိုပုံစံမျိုးလည်းရှိတယ်ပြီးတော့ကျတော့ကြံတဲ့ဒေတာတွေကိုလည်းသူကဒီကြံတဲ့ရာခိုင်နှုန်းပြေဖို့တော့ဒေတာတွေကိုလည်းသူကဒီနှစ်ထဲမှာသူကပြီးကောက်မယ်ဆိုပြီးတော့ပြောတာရှိတယ်။အဲတော့တွေးမိတာပေါ့နော်။ဩသူကတော်တော်လေးကိုနည်းမြေစိုးမိုးထားတာလာဆိုပြီးတော့ဒါတွေးမိရလဲရှိရပေါ့နော်။တကယ်ဟုတ်မဟုတ်ဘူးဘုံတွေးသမျှဟာလေး။ဒီနှစ်ထဲမှာပြီးကောက်မယ်ဆိုတာဖြစ်နိုင်တယ်။ဘာလို့တော့သူကဒီနှစ်ကုန်မအဝေးလို့သိတာကို။နောက်တစ်လလောက်တော့လို့သိတာ။ကိုပဲ7လပိုင်းကုန်တော့မယ်။ဟို7လပိုင်းကခဏဖင်လဲကောင်းလည်နေ။အဲ့ဒီ7လပိုင်းမှာသူကဘာဒီစန္ဒလာပိုင်းမှာသူ့အတွက်ဂျင်းနေကြတဲ့ကဘာဒီလာမလဲလို့ဆိုတော့ညီလေးကအဲသူ့မှာပြုလုံးဝမဲ့ဟာဒီဆိုလို့ရှိရင်သူက DS ကျောင်းဆင်းဝဲရှိရဲ့ဟုတ်ပြီးရင် DST ရဲ့ကျောင်းဆင်းဝဲရှိရဲ့ DSM ရဲ့ကျောင်းဆင်းဝဲရှိရဲ့ဟမ်ဟုတ်တယ်ပြီးလို့ရှိရင်ဒီတက်မတော်စေတက်တို့လာပါရင်အဲ့ဒီဟိုစေတက်တို့မဟုတ်တူနာပြုတ်တက်တို့တူနာပြုတ်တက်တို့ဘရာသာတင်တန်းကျောင်းတင်တန်းဆင်းဝဲရှိရဲ့အဲ့ဒီနေရာရဲ့ဘယ်မှာလို့မလို့ရန်ကုန်ပြည်ဦးလွင်ဟုတ်အဓိကဒီနေရာကြီးနှစ်နေရာမှာလုံးပါပေါ့နော်ပြီးလို့ရှိရင်လေတက်ဝင်းနေလေတက်ဘွယ်ဝင်းနေဒီ7လပိုင်း15ရက်နေ့ရှိရဲ့ဟုတ်တယ်အဲ့တော့အဲ့ဒီ7လပိုင်းတလလုံးထဲမှာ तू က तू तू ကမအားဘူးဒါပေမဲ့ तू မအားဘူးပြောလို့ तू အောက်ကလူတွေကဟို तू မအားတာဖြစ်တဲ့အတွက်အောက်ကလူတွေကဟိုဒီတကောင်ချင်းကောက်တဲ့ကိစ္စတွေကိုလိုက်မလုံးနိုင်ဘူးလားဆိုတော့အဲ့ तू မအားတဲ့အတွက် तू ကိုလုံညုံကြီးလုံညုံကြီးလုံးရမှာပြင်ဦးလေပါသလိုရှိရင်ဒါဒီ7လပိုင်းထဲမှာဆိုရင်လုံညုံကြီးကိုတကယ်ကိုဟိုအတင်းကျပ်ကြီးတိတ်တိတ်တီးတီးကိုလုံညုံကြီးချလာလိမ့်မယ်ပြီးရန်ကုန်မှာတိတ်တိတ်တီးတီးလုံညုံကြီးချလိမ့်မယ်အဒီကလေတက်မွေးနေလို့ပို့ရောဘာရောပေါ့နော်အဲ့ဒီတော့ तू ကတက်တွေစီးသမျှတက်တွေကိုအဲ့ဒီမှာ तू ကတော်တော်များများ तू ကစုပြီးတော့သုံးဝင်လိမ့်မယ်သုံးဝင်မှာဖြစ်တဲ့အတွက် तू ကအောက်ရှိအဲ့လိုမျိုး63ဆိုတော့ကျန်တဲ့39ရာခိုင်နှုန်းပေါ့နော်ကျန်တဲ့39ရာခိုင်နှုန်းကဘယ်နေရာရဲ့ဘယ်မျိုးတွေလဲအမှန်တကယ် तू ထုတ်ဖော်ပြီးပြောအောင်ပေါ့နော်တကယ်လို့တကယ်63ရာခိုင်နှုန်း तू တကောင်ကြီးကောက်ထားနိုင်တယ်ဆိုလို့ရှိရင်တန်းနဲ့၃နှစ်ခွန်ရခိုင်တော့ပမာအဲ့တော့ဒီ line ပေါ်မှာလည်းရေးသားနေရတယ်လေတော်ပြီးတွေ့ရတယ်ဗောနော်တကယ်တော့ဟိုတကယ်ချွေချင်းမြင့်မြင့်ထီတော့အရင်ကြီးတော့ကိုယ်လည်း live ပြီးတော့ဟိုတမျိုးချင်းတော့ live ပြီးတော့ရီမကြည့်မိသေးဘူးဗောနော်သူမျိုးပေါင်း330မှာအတင်း223မျိုးလာနေသူကအဲတိုက်ပွဲဖြစ်နေလက်ရှိ223မျိုးတိုက်ပွဲဖြစ်နေတာသူကမျိုးပေါင်း330ဆို109မျိုးပဲတော့တိုက်ပွဲမဖြစ်တဲ့မျိုးပေါ့နော်ဘယ်လိုဖြစ်လို့63ပြည့်တာအဲအဲ့တော့သူကဒါလည်းဟိုစဉ်းစားခဲ့တာပေါ့နော်ဒါသူပြောတဲ့စကားကတော့ငါတကားနွားရပေါ့နော်သူကတော့ဒီတိုင်းပဲပြောနေမှာပဲပေါ့နော်အဲ့တော့ဒီ7လပိုင်းတလာတဲ့နေသူကဒီတနိုင်ငံလုံးကိုရအောင်တကောင်ဆင်းရအောင်ကောက်မယ်ဆိုတဲ့ဟာကတကယ်လို့သူကကောက်ပြီးပြီလို့သူထားပြီးတော့ကြေညာရင်လည်းပဲအတုပဲအတုပဲဖြစ်နေမှာပေါ့နော်ဒီအတုသူလိုလိုလှုပ်ထားတဲ့ဟုတ်တယ်ချက်လက်တွေပဲဖြစ်နေဟုတ်တယ်အတုနဲ့ပဲသူကအတုရောင်ဒီကောက်ပွဲပဲဖြစ်လာမှာဒီကောက်ပွဲပဲဖြစ်လာမယ်ဆိုတဲ့ဟာပြောလို့ရတာပါဟုတ်တယ်အဲ့တော့ဒီလိုမျိုးလှုပ်ဖို့ဆိုတာအခုဆိုလို့ရှိရင်ညီလေးကမြန်မာနိုင်ငံတန်တန်တလင်ရမှာဆိုလို့ရှိရင်ကြည့်လိုက်ဒီဒဝဲမှာဆိုလို့ရှိရင်လည်းပြီးခဲ့တဲ့ရက်ပိုင်းကပဲဟိုမှာဟိုဟာ၃မိနစ်နဲ့လုံညွှန်း၃မိနစ်နဲ့လုံညွှန်းရင်းသွားတယ်လုံညွှန်းရင်း၅ရောက်သွားတယ်၅ရောက်လုံးတီးခံလိုက်ရတယ်လည်းလည်းရလိုက်တယ်တန်းငါးလည်းရတယ်1နေရတယ်3ရတယ်2ရတယ်2တလက်3တလက်1 3လက်နဲ့ကြည့်တယ်သူကအဲ့အဲပုံထဲမှာသွားပြီးတော့တွေ့ရတယ်။မဟာဟွာကြီပေါက်တရောကြီစံတရောပုံရ။ကြီစံတရောပုံ။အဲ့ဒီတနက်ရဲ့ဒင်းမှာရေးထားတဲ့နံပါတ်တွေကိုကြီးချင်းရပြန်။သူကခမရ410ပါတယ်။ဟုတ်။ခလာရ260ပါတယ်။ဟုတ်။အဲ့တော့ဒီ
လူလေးလူလေး9ယောက်ကိုတော့မာ तू อ่ะတင်းရင်တင်းနေอ่ะสู้ပြီးမထုံနိုင်တော့ဆိုတော့ตั้วပြီးတော့တွေ့ရတယ်တွေ့ရတယ်ဒါတွေ့ရအဲ့တော့ तू อ่ะဘလုံးမကိုကို तू อ่ะတို့တွေတော်တော်များများကိုကြီးလည်းတော်တော်များများခြုံခဲ့ရတဲ့ဇလန်းတွေရှိခဲ့ဘူးတယ်ဘာလဲဆိုတော့ကိုယ်ဆိုတိုင်းမူတိုင်းဘောလုံးသွားကန်မှုတယ်ဟုတ်တိုင်းမူတိုင်းဘောလုံးသွားကန်နေချိန်မှာဘာဆိုလာကြီးပေါ့ကိုယ်အတင်းအိုးချုပ်သူဩအင်းအိုးချုပ်သူအတင်းသားပဲကန်လဲကန်တယ်အတင်းအိုးချုပ်သူအတင်းသားနဲ့သွားပြီးတော့ကန်ရတဲ့ချိန်မှာ तू ဟိုတက်ကဘောလုံးကောင်းတဲ့ကောင်ကိုရွေးခေါ်တာဟုတ်ဟုတ်တယ်အဲ့တော့တခြားတက်ကကောင်ကဒီတက်ကဘုံမှုရဲ့စကားကိုနားမထောင်ဘူးတခြားတက်ကကောင်ကအဲ့ဒီမှာဟိုတက်ကကောင်လဲပါတယ်ဒီတက်ကကောင်လဲပါတယ်အဲ့လိုမျိုးပေါ့နော်ပြီးရင်တချို့ကျတော့နာမည်စင်းကဒီကောင်ကဘောလုံးတားကောင်းတယ်ကောင်းတော့နာမည်စင်းကိုဒီကောင်ကိုသူ့တက်ကိုတက်မကိုပြောပြီးရမှာဒီကောင်ကိုအဲ့တက်ကကောင်ခေါ်ပေးဆိုပြီးရမှာသူ့တက်ကလည်းခက်တီတီပဲအဲ့ကောင်ဆိုပြီးလွတ်လိုက်တယ်တခြားကောင်ကြီးအဲ့တော့အဲ့လိုမျိုးကြီးလည်းရှိရယ်ပေါ့နော်ရှိတဲ့အခါကျတော့ तू ကဒီကောင်းကိုကောင်းလုံးလို့ဆိုပြီးွားပြည်ဒါပေမဲ့ဒီကောင်းကဘောလုံးလည်းကောင်းတယ်လို့ तू တက်မှလည်းအဲ့ तू ရုံမိုင်းဆိုင်ရာတို့အကျန်တဲ့ဥပတ်တဲ့တင်းရင်မှုတပည့်တို့ကာကားမောင်းမို့တို့အဲ့လိုမျိုးကြီးပေါ့နော်ကိုတက်မှဆိုလို့ရှိရင်ကားမောင်းမယ်ကောင်နှစ်ယောက်ပဲရှိတယ်အဲ့အဲ့လိုမျိုးပေါ့ကားကျဉ်းချင်းမောင်းတဲ့နှစ်ယောက်ပဲရှိတယ်အဲ့တော့အဲ့ကောင်တခြားနေရာမလွတ်တော့တင်းရင်မှုကတယောက်ယူထားတယ်ကျန်တဲ့အုပ်ချုပ်မှုကမောင်းမို့တဲ့တယောက်ပဲရှိတယ်အဲ့လိုမျိုးပေါ့နော်တယောက်ပဲရှိတယ်အဲ့တော့ไอ้เดียวก็ตัวมีเซ่มองแล้วดีกว่ามั้ยมีเซ่นี่ไปเปลี่ยนแล้วล่ะดีกว่ามั้ยคาร์เล่ดีกว่ามองแล้วมองแล้วเปลี่ยนแล้วเปลี่ยนแล้วเออแล้วดีกว่าโหเว้ยไอ้ดีกว่าตีนนั้นตั้วมาเลยဆိုရင်ดีกว่าเนี่ยဟိုว่าผิดတယ်ဆိုလို့ရှင်အရေးချင်းကန်းကြီးတယ်ဆိုဒီကောင်ကမထဲ့တော့ဘူးထဲ့တော့တင်းမှုอ่ะအဲ့လိုဟိုကစိတ်တဲ့တည်းကြာကြီးကျွန်တော်ตีนนั้นဆိုလည်းမသွားဘူးဟိုသူလည်းမသွားဘူးဒီဆိုလည်းမသွားအမှန်တကယ်ဒီကောင်ကနေတူကွာဗောနော်မနေ့ဆိုလို့ရှင်လည်းတက်ကအုတ်ချုံမှုကရှိလို့ရှင်အုတ်ချုံမှုကလိုက်မောင်းတယ်ပြီးညစင်အိုင်ဒီမီနိုးတဲ့ဟာကိုမီးစက်နှိုးတဲ့ဟာကိုဒီကောင်ကတခါထိုင်ပြီးတော့စောင့်ကြည့်ရသေးတယ်။မီးစက်မပိတ်မရှင်းအဲ့တော့မီးစက်နှိုးနေရတယ်တခါဖုံးဝင်လာလာရဲ့ဘယ်လူဝင်ကဘယ်လိုင်းကမီးပြတ်သွားလို့ဆိုရင်လာကြည့်ပေးပါဦး။အဲ့မီးစက်ကြီးရက်ပြီးတော့မှဟိုမှာလိုင်းကဘာဖြစ်လဲတွက်ကြည့်ရတယ်တွက်ကြည့်ပြန်ပြင်းတဲ့ချိန်မှာဒီမီးစက်ရက်ထားတော့တင်းမှုဝင်ကမီးမလင်းတော့ဘူးမီးမလင်းတော့တင်းမှုကဖုံးတဲ့ဟဲ့အောင်မီးစက်ကဘာလို့ရက်သွားလဲအဲ့တော့အမျိုးမျိုးပေါ့နော်ဒုက္ခတွေအမျိုးမျိုးကြုံရတယ်အဲ့တော့အော်ဟာဖြစ်တယ်ဒီဟာဖြစ်တယ် ਨੇ ဒီကောင်လေးဟိုခန်းသားချက်ကြီးပေါက်ကွဲတာပေါ့နော်အဲ့လိုမျိုးအဲဒီဘောလုံးကောင်းတယ်ပြီးတော့တက်မှလည်းအသုံးဝင်တဲ့အခါကျတော့ဒီကောင်ကိုအပြင်ကိုမလှုပ်မထည့်ဘူးအဲ့လိုမျိုးပေါ့အဲ့ဒီတော့ဒီလူ9ယောက်ဆိုလို့ရှိရင်အခုဆွမ်းတာဓဝဲက9ယောက်ဆိုလို့ရှိရင်လည်းလာတဲ့လူကဟိုအမြင့်ဆုံးကတက်ချက်ကြီးပဲထားပါဦးညီလေးအဲ့တက်ချက်ကြီးကအောက်ကရဲဘော်ကသူ့တက်ကရဲဘော်မဟုတ်တော့သူ့ရဲ့အချင်းစရိုက်လည်းမသိဓလေးထုံးတယ်လည်းမသိဒီကောင်ကဘယ်လိုလဲအဲ့ဒီအောင်စလိတောက်တဲ့ကောင်လားလစ်ခနေဆိုအရက်သွားဝယ်တဲ့ကောင်လားဘာလုပ်တဲ့ကောင်လဲဆိုဘာမှမသိပဲနဲ့ဒီလမ်းငင်းဘွဲကြီးရတယ်ဒီလိုကြီးစုပြီးထွက်လာတော့ဟိုကတွေ့ထဲလိုက်တော့နားရီကားကောင်ပေါ့နော်အဲ့လိုမျိုးဒါဒဝဲပဲတို့တောင်းချောက်ပေါ့နော်ဖြစ်နေကြတာပေါ့တဲ့ဒဝဲတောင်းသားအဲတောင်းသားတောင်းသားမှာဆိုလဲဟုတ်တယ်ဆိုင်ငင်းနဲ့ကင်းပတ်တဲ့ဖြူစော်ဒီနှစ်ယောက်ကိုဒါပြင်းထုတ်ပလိုက်တယ်ပေါ့နော်ဒါတောင်းသားမှာလည်းဖြစ်တယ်ပြီးရင်ဒါဖားပုံမှာဆိုလဲအာနှစ်ပတ်အတွင်းမှာနံပါတ်တွေမှာတိုက်ပွဲပေါင်း73ချိန်ပေါ့နော်73ပွဲလောက်ဖြစ်တယ်ဖြစ်ပြီးတော့စစ်တပ်ဘက်ကနေပြီးတော့ဒါဥယေခက်ခန့်မှန်းပေါ့နော်80ကျော်လောက်တည်ဆုံးတရားရအဲ့ထဲမှာတဲမှုတွေပါတယ်အဲဒုတိုင်မှုတွေပါတယ်ဒါဖပုံပေါ့နော်ဖပုံဆိုရင်ဒါ KNB နယ်ပေါ့နော်အဲပြီးတော့ကျတော့ဒါ KIA ဆိုလဲဒီရက်ထဲမှာ ਉਹ ပဲဒါစစ်ကောင်စီနဲ့ဒါရှမ်းနီတက်စကန်၄ခုတက်မနေကိုတင်စီပလိုက်တာမျိုးတွေရှိတယ်အဲပြီးတော့ကျအဲ့ပွဲတွေမှာဆိုလဲပုံမှန်သူက၄ချောင်းပြစ်ကူလဲလာလေချောင်းပြစ်ကူတွေပါတယ်တောက်လျှောက်လာရဲသားနဲ့အဲ့လိုမျိုးဖြစ်သွားတယ်ပေါ့နော်အဲပြီးတော့ကျတော့ဒါတော်တော်များများဒီတိုက်ပွဲတွေခုနောက်ပိုင်းကြည့်လိုက်မယ်ဆိုရင်ဒါစခန်းသိမ်းမဲ့ဖြစ်ဖြစ်အဲနေရာတစ်ခုနေမင်းတစ်ခုသိမ်းတာပဲဖြစ်ဖြစ်အဲ့လိုသိမ်းပြီဆိုရင်ရုံးတော်လိုင်းတက်ဖွဲ့တွေကဝိုင်းပတ်ပိတ်ဆို့ထားပြီးမှာပေါ့နော်အကုန်လုံးဖြတ်တောက်ထားပြီးမှာသိမ်းပိုက်တာမျိုးတွေပို့ပြီးတော့တွေ့လာရတယ်အဲဒီဥစ္စာလည်းဒါတော်တော်လေးကိုကောင်းတဲ့အချက်လို့ပြောရမှာပေါ့နော်တကယ်ဒီလိုမျိုးတကယ်ဝိုင်းပတ်ပိတ်ဆို့နိုင်ဖို့အတွက်စူးစမ်းရတာမလွယ်သလိုတကယ်လို့စူးစမ်းလို့အောင်မြင်သွားပြီဆိုရင်လည်းကိုယ့်ဘက်ကအထီးကိုက်အနည်းဆုံးနဲ့အောင်မြင်မှုကြီးကြီးမားမားရတာဆိုတော့ကျွန်တော်ကဒီလိုပွဲမျိုးတွေများလာတာတကယ်အားရတယ်ပေါ့နော်အပြောကြတော့အဲခုနပြောလို့ပေါ့နော်သူကသူ၃မိနစ်နဲ့ပဲလာလာဆိုင်ငင်းနဲ့ပဲလာလာဘလို့ပဲရုပ်ဖြတ်ပြတ်ပေါ့နော်ကျွန်တော်အဖွဲ့တွေကစောင့်ကြည့်ပြီးတော့ပြင်းနိုင်တယ်ဆိုတဲ့ဟာကလည်းတင်းချက်လက်ရယူနိုင်မှုဘိုင်းမှာတော်တော်လေးကိုလှုပ်ဆောင်လာနိုင်တယ်လို့ပြောလို့ရတယ်ပြီးတော့ကျွန်တော်အဖွဲ့တွေကအဲဒီဟာကိုနားလေသဘောပေါက်လာစင်နီးပြူပါတယ်သူနားလေလာတယ်ပေါ့နော်အဲပြီးတော့ကြတော့အလက်ငိုက်ရယူပြီးတော့တိုက်ခိုက်တဲ့ဟာမျိုးတွေပေါ့နော်အဲ့ဟာမျိုးတွေမှာတော်တော်လေးအဲကိုယ့်ရဲ့အားသာချက်ကိုအသုံးချနိုင်တယ်ဆိုပြီးတော့လည်းပြောရမှာပေါ့နော်ပြီးတော့ဒါကျွန်တော်ဒါဖြူးမြို့နေညောင်မင်းသားအမှန်တိုင်းပြောရဘူးကအဲ့ဘက်ကလမ်းဟောင်းမှာတက်နေကြီးပဲဟုတ်တယ်အဲ့ပြောဘူးနေခဲ့တော့ဒါလည်းဟိုပင်နေကုန်ပင်နေကုန်မှာရှိရဖြူးမှာရှိရဒီဘက်အကောင်တောက်လျှောက်
ညောင်ချောင်းဟိုဒိုင်ဦးမှာရှိတယ်တောက်လျှောက်ပဲเนาะကျွန်တော်ဒီဟိုဘက်ကနေပြီးတော့ဘက်ကဆလာလိုက်တာ ਨੇ အကုန်လုံးညိုလာတာကရဆွာဘာညာအကုန်လုံးတောက်လျှောက်ကနေဟိုဘက်ထိဒါလမ်းအောင်အဆုံးထိတက်နေကြီးပဲဘုံမှာအဲ့ကြအဲ့ဘက်ချမ်းမှာဒီလိုမျိုးတိုက်ခိုက်ခံရတယ်ဆိုကနေကသူတို့ရဲ့ဒါအုပ်ချုပ်မှုရန်ညာဘလောက်တောင်ပျက်စီးနေတယ်လဲသူတို့ထိန်းချုပ်နိုင်တဲ့နေမြေတွေဘလောက်တောင်ဆုံးရှုံးနေတယ်လဲဆိုတာကိုသိတာစီတယ်ဘုံမှာတက်တည်ရှိရသားနဲ့ဒါမျိုးလုပ်နေတယ်ပေါ့နော်အဲ့ဘက်မှာဆိုဒါစစ်ကြောင်းထိုးလာတဲ့ဟာကိုကျွန်တော်ဒိုလိုင်းတပ်ဖွဲ့တွေအဲဒါ KNU ဖွဲ့တွေဝိုင်းပတ်ပြီးတော့တိုက်ခိုက်ကြတယ်ပေါ့နော်အဲပြီးတော့ဒီလိုမျိုးနေရာမျိုးတွေတိုက်ခိုက်ဖို့အတွက်ကဒါအရင်လွယ်ကူတဲ့နေရာမျိုးကမဟုတ်ဘူးဘုံမှာရံပြန်တက်တည်အများကြီးရှိတာကိုအဲပြီးတော့တက်တည်ရှိရတဲ့အမျှကျွန်တော်ကတစ်ခုခုဆိုရင်လုံခြုံရေးချတာမျိုးရှိလမ်းလုံခြုံရေးချတာအဲ့ဘက်မှာတက်ကများတော့စိညောင်ချလို့ရတယ်ဘုံမှာအဲပြီးတော့အဲကျွန်တော်ယထာလမ်းလုံခြုံရေးအဖွဲ့တွေရှိတယ်အဲ့အတက်ကဖွဲ့ဆိုရင်ဒါဂျထားလန်းလုံကျွေးဖွဲ့သွားရတယ်။အဲအခုနောက်ပိုင်းမှသာသူကရဲနဲ့ချိန်လိုက်ပြီးတော့ဒါကျွန်တော်လိတ်တူတို့ဒါဗဟုံတို့ကြေကတော်တို့ပြင်တာကျွန်တော်တန်တော်ကြီးပက်ချမ်းတို့အဲ့ဘက်တွေတက်တာပေါ့။အဲ့တော့တက်တည်အများကြီးလည်းရှိတယ်။စခန်းတွေလည်းအများကြီးချထားတယ်။ပြီးရင်လမ်းကြောင်းတစ်လျှောက်မှာလည်းလမ်းလုံကျွေးရှိရသားနဲ့ဒါမျိုးတွေတိုက်ခိုက်နိုင်တယ်ဆိုတဲ့ကအဲကျွန်တော်တက်ဖွဲ့တွေတော်တော်လေးကိုပျောင်မြောက်လာတယ်။အဲပြီးတော့စစ်တပ်ဘက်ကတော်တော်လေးကိုသူရဲ့အထက်မှာဘလောက်ပဲလိန်လိန်ပေါ့နော်အောက်ခြေမှာတော်တော်လေးကိုဖွဲ့စည်းပုံပြက်နေတယ်ပွဲပြက်နေတယ်ဆိုတဲ့ဟာတွေကိုမြင်သာစေဘုံမှာအဲအကြောင်းကျွန်တော်ပြောနေတာမြောက်လည်းဟာသားရံပြောတယ်ပေါ့နော် तू ကအပေါ်မှာသာခုနလိုပါလေခုနကဆိုကြောက်မြက်ဟိုဟာပွဲတွက်တက်လာတယ်ပြောပွဲသူဆုကအေးတီပွဲတွက်တက်လာတယ်ပေါ့နော်အခုဆိုသာ तू ကြောင်းစင်ပွဲတက်ရင်တက်အောင်ပဲကြောင်းစင်ပွဲရဒါ तू ကတက်မှာပဲဘာလို့လဲဆိုတော့ तू ဘယ်လိုပြောရမလဲဆိုတော့ तू အေးအေးဆေးဆေးနေလို့ရ तू အချုံမှုရံနေ तू ခေါင်းမကိုက်ဘူးပေါ့နော်မင်းတို့လုံရက်ကငါ့ကိုခေါင်းမကိုက်စေဘူးငါဘာမှမဖြစ်စေဘူးဆိုတဲ့ဟာကို तू ပြကျင်တာဟုတ်တယ်အောက်ကဘလောက်ပြနေ तू ဟန်ဆောင်ပေါ့ဟန်ဆောင်နေတာဟန်ကိုဘူးပေါ့နော်ဟုတ်တယ်ဒီလိုမျိုးလို့အခုဆိုရင်ဒါဒီဒဝဲဘက်မှာဆိုဒဝဲဟိုတရချောင်းပေါ့နော်တရချောင်းမှာဆိုလို့ရင်ဒဝဲတက်ပါပဲဒဝဲနဲ့တရချောင်းကနီးနီးလေးကိုဒဝဲတက်ဒဝဲအဲ့ခါလာ26ခုံကသောနာဟိုလမ်းမှာ3မိရင်နဲ့ဖြတ်တိုက်ခံရတဲ့အထဲထဲမှာပါသွားတဲ့အဲ့26ခုံရဲ့ပြီးတော့တရချောင်းက403ရဲ့ခမား403ရရဲဘော်နှစ်ယောက်ကဒီတနက်တွေယူပြီးတော့မှလက်နဲ့အတူတူဒီဟိုတင်းဒီဒဝဲဘက်ကဟိုတက်ဖွဲ့ဒီတက်ဖွဲ့စီမှာပူပေါင်းတယ်ပူပေါင်းပြီးတော့တခါအဲ့ဒီရပဲဟိုဘက်ဆက်သွားလို့ရှိရင်တင်းနေနိုင်ပေါ့ဒဝဲပြင်းဘိတ်ပေါ့ဘိတ်ပြင်းတင်းနေနိုင်နဲ့ဘုတ်ပြင်းကြားထဲမှာရေပြူဆိုတာရှိတယ်ဟိုတို့စီဟုံးခြံတွေရှိတဲ့နေရာပေါ့အဲ့ရေပြူမှာကြတော့လေဒီရေတက်ကရဲဘော်တယောက်ကရဲဘော်တယောက်ရဲ့ပြီးတော့ခြေလင်းက9ရောက်ရေပေါ့နော်အဲသူတို့ဆုပြီးတော့မှဒီဟိုဟာစစ်မှုတန်းအပတ်စဉ်1နှစ်မတရားစုခံထားတဲ့အဖွဲ့တွေစုစုပေါင်း6ရောက်6ရောက်ကိုသူတို့ကတော့တနက်တက်လက်ပဲပါရပါသူတို့လည်းဒီဘက်ကအဲ့ဒီဘက်ကတော်လိုင်းတက်ဖွဲ့တွေကရေပြူဘက်ကတော်လိုင်းတက်ဖွဲ့တွေကကောင်းကောင်းမွန်မွန်ဒါထားထားရဲဆိုတဲ့အကြောင်းလဲဒါဟိုသတင်းထုတ်ပြန်တာတွေ့ရတယ်ပေါ့ဟုတ်ပြီးတော့အဲ့လိုမျိုးထွက်လာမဲ့နောက်ဖွဲ့တွေလည်းရှိသေးတယ်ရှိသေးတယ်အဲအခုချိတ်ဆက်လို့ရတာကြီးလည်းရှိတယ်ပေါ့နော်အဲပြီးတော့ကျတော့အကုန်လုံးရဲ့အဲတဘောကလည်းအဲ့တိုင်းဖြစ်နေတာပေါ့နော်အဲသူတို့ဒါတချို့နေရာတွေမှာဆိုရင်ကျွန်တော်တိရတော့ပေါ့နော်သူကမထိညင်တော့ဘူးဒီဖွဲ့တွေမထိညင်ဒီဖွဲ့တွေကအမြဲတမ်းပြေးဖို့အတွက်ပဲလုပ်နေတယ်အမြဲတမ်းဒါအခွင့်အရေးစောင့်ပြီးတော့ချောင်းပြီးသွားမယ်ပေါ့နော်အဲ့လိုမျိုးပဲလုပ်နေတော့ကြတော့ဒါအကြီးကိုတစ်ခုတည်းနဲ့သူကအလုပ်တစ်ခုအနေနဲ့လုပ်နေရအဲ့တော့သူကဟိုတပြိုင်နက်ထဲနဲ့တည်ရှိရင်နှစ်ခုကြုံနေရပေါ့ဒီဘက်ကတော်လိုင်းတက်ဖွဲ့တွေလာတိုက်မှလည်းဆိုရသလိုအထဲတည်းအဖွဲ့တွေကဒုက္ခပေးပြီးထွက်ပြေးသွားမှအောင်လေသူကကြောက်နေရဆိုးရိမ်နေရအဲကြတော့ချိုးနေရတွေမှာဆိုရင် तू อ่ะမသိသလိုပဲနေလိုက်တော့တာမျိုးကြီးရှိတယ်ဗောနော်အဲချိုးကြတော့ဒီတိုင်းကိုလှုပ်ပေးလိုက်တာမျိုးကြီးလည်းရှိတယ်အဲအဲ့လိုပုံစံမျိုးကြီးဖြစ်လာတယ်ပြီးရင်အခုဆိုရင်ဒါကျွန်တော်တို့ ਨੇ ချိတ်ဆက်ထားတဲ့ဟာတွေရှိလာတယ်အဲပြီးရင်အဲ့လိုမျိုးပါအပါခေါ်လာမယ်ဆိုတဲ့ဟာမျိုးကြီးလည်းရှိလာတယ်ဗောနော်အဲကြအပေါ်မှာမင်းတို့ရဲ့ပထွေးဒီမင်းအောင်လိုင်းဗောနော်အစ်စ်တော်က तू อ่ะ ਨੇ तू တောက်လျှောက်ဟိုဟန်ကိုတဲ့ပုံစံမျိုးတွေလှုပ်ပြနေတယ်ဟန်ဆောင်တဲ့ပုံစံမျိုးတွေလှုပ်ပြနေတယ်ဆိုပေမဲ့အောက်မြေပြင်မှာရှိတဲ့ခုနလိုမျိုးသူ့ရဲ့တပ်ဖွဲ့တွေကတော့တည်ရှိရင်လူလဲတွေဖြစ်နေတယ်အခုဆိုရင်သူပြောတဲ့ဒါခုနလို63ရာခိုင်နှုန်းဆိုတဲ့ဟာဘယ်နေရာကြီးလဲတော့မသိဘူးနေရာနဲ့ဖြစ်နေတဲ့ဟာတွေကတော့အများကြီးပဲအခုဒါမန်လေးပါမယ်ပဲခူးပါမယ်တနင်္သာရီပါမယ်ကရင်ပါမယ်ကချင်းပဲခူးပြီးတော့ဒါမကွေးစကိုင်းအစုံပဲပေါ့နော်ချင်းဒီအစုံစုံပဲနေရာဒေသအစုံမှာဒါခုနလိုမျိုးဒါတိုက်ပွဲတွေဖော်ဆောင်နေတာတွေအောက်ခြေမှာသူတို့ရဲ့ဒါအချမ်းဖက်စစ်သားတွေဒုက္ခရောက်နေတာမျိုးတွေအများကြီးဖြစ်လာနေတော့မင်းအောင်လည်းပြောတဲ့ဟာတကယ်ဟာတလို့ပဲကျွန်တော်တို့မြင်တာပေါ့ကွာပြီးရင်နောက်တစ်ခုကသူကတော်လန်ရေးရဲ့ဟိုအချိန်မကောင်းတဲ့နေရာတွေပေါ့နော်အဓိကအချိန်မကောင်းတဲ့နေရာတွေမှာလည်းသူကဒီဘယ်လိုပြောရမလဲဟိုဆပရိန်တစ်ခုလို့ပြောရရင်တော့ဟိုအတင်းဖိနေတယ်ဟုတ်ဟုတ်အဲ့နေရာတွေကိုအတင်းဖိနေတော့အဲ့နေရာတွေက
ဟိုမကြအဲ့ညကန်ထွက်လာရင်မကြခင်ကန်ထွက်လာတော့မှာဟုတ်တယ်အဲ့လိုပြောလို့ရတာဘာလို့တော့ဒီပြီးခဲ့တဲ့ရက်ပိုင်းရဆိုလို့ရှိရင်အုပ်ဖို့မှာဒီဘကိုတိုင်းအုပ်ဖို့ပေါ့တာယာဝတီခရိုင်ပေါ့ဒီအုပ်ဖို့မှာဆိုလို့ရှိရင်သူကစစ်ဖို့ရဲ့ညီကိုအဲဟုတ်တယ်တွေးလိုက်တယ်စစ်ဖို့ရဲ့ညီကိုသူကစစ်မှုထမ်းခေါ်တာစစ်မှုထမ်းခေါ်တယ်ဟောကောလိုက်ရွေးနေရပြီစစ်မှုထမ်းခေါ်တော့ဟောပါဝါတော့တိန်သုံးတယ်နဲ့လာရွေးခိုင်းတယ်တိန်သုံးတယ်ဒါငချင်းစီနဲ့ငချင်းကြော်တာပေါ့ဒီလိုမျိုး၃ရောင်းလောက်ရလိုက်ရင်ဥမာဝန်ထမ်းရဲ့ဆွေမျိုးတော်ဆက်တဲ့သူပေါ့နော်၃ရောင်းလောက်ရလိုက်ရင်မင်းတို့တိန်30နဲ့လာယူ40နဲ့လာယူဆိုပြန်လွှတ်လိုက်ရင်ဘာပြော၃ရောင်းဆိုရင်တိန်100လောက်ရမယ်အဲဆိုလို့ရှိရင်တို့ကျန်တဲ့ဝယ်သားတစ်ကောင်တော့ရတယ်ကွာဝယ်သားတစ်ကောင်တော့လှုပ်လဲမယ်တည့်ရမဟိုကိုရိုကိုပြောခဲ့လို့ပေါ့တကယ်ဟိုဟာဖြစ်တဲ့ကောင်ရှင်ယောင်မင်းကပေးလာရှင်ယောင်မင်းနေပေါ့ရှင်ယောင်မင်းနေပါလာနိုင်တယ်အလုံးမရှိရကောင်တည့်ရခိုးဆိုးလူနိုင်တယ်အဲ့တော့မင်းတိန်90ပေးမယ်တင်ကားတဲ့တဘုံနဲ့ပြေမိတက်သေးဝင်မလားဝင်မဲ့ဆိုရင်တင်တန်းဆင်းလို့ရှိရင်မင်းတို့နောက်ထပ်ဘလောက်ထပ်ပြီးတော့မှပေးမယ်ပေါ့နော်အဲအဲ့လိုမျိုးလေဟိုဟာဖြစ်လို့ရတယ်ပေါ့အဲ့တော့ငချင်းစီနဲ့ငချင်းအကြော်ခံရတယ်ဝင်တန်းတွေရဲ့တာသမီတွေလည်းသူတို့ကမလွတ်တော့တာသမီတွေမဟုတ်ဆွေမျိုးတွေလည်းမလွတ်တော့ဘူးပေါ့နော်လွတ်တော့အခါကျ DIA နဲ့ तू က side effect တွေကဘာကြီးလာလဲဆိုဒီကနေပြီးကမှ तू ကအေးအဲ့ဒါဆိုလို့ရှိရင်မင်းတို့မိသားစုတွေကိုဒုက္ခမပေးဘူးမင်းတို့ရေကောက်ပွဲကြလို့ရှိရင်မင်းတို့ဘယ်လိုလုပ်ပြရမလဲပါလို့ပြရမယ်ညာလို့ပြရမယ်ညနောက်ပိုင်းနောက်ဆုံးမြင်တဲ့အမြင်ကသူကတက်တွင်းရွေးကောက်ပွဲတောင်သူကလုံးနိုင်တယ်။ဘာလို့ဆိုတော့နေမီအေးချမ်းမှုမရှိလို့နီးစက်ရဘယ်တက်မှလာပြီးမဲပေးပါမဲယုံနေအကုန်လုံးကိုလေစုပြီးတော့မှသိရနေမီအေးချမ်းမှုမရှိလို့ဒီနေရာကိုလာပြီးစုပြီးတော့လာပေးပါအဲစုပြီးတော့လာပေးပါဘယ်ဒီမျိုးနဲ့မှဒီတက်ရှိရဆိုလို့ရှိရင်ဟုတ်တယ်အဲဒီကိုလာပေးပါဆိုပြီးကမှအဲ့ဒီသူတို့အထဲမှလာပေးပါဆိုလို့ရှိရင်ပြည်သူကဘူးမှလာပေးရမှာမဟုတ်ဘူးလာမပေးရပေမဲ့လေလာပေးသွားတဲ့ဆိုပုံစံမျိုးနဲ့သူတို့တက်ထရလူတွေကိုအရဝတ်တွေဝေခိုင်းပြီးတော့မှတန်းစီပြီးတော့မှမဲလာပေးနေကြပြီပါညာဆိုဓာတ်ပုံရိုက်လိုက်မယ်ဟုတ်ဟုတ်ဗီဒီယိုတွေအမှတ်တမ်းတွေရိုက်လိုက်မယ်ရိုက်ပြီးတော့မှဒီတက်မှာဥပမာဟိုဘကိုးတိုင်းရဲ့ဘယ်မျိုးပါဘယ်မျိုးကကြေးရွာတွေကတော့မျိုးနယ်ရဲ့လူတူကတော့ဒီတက်မှာမဲလာပေးတဲ့ပုံရိပ်ဖြစ်ပါတယ်ဆိုပြီးကမှအဲ့မဲဘုံကိုညနေရေတွက်ပါမယ်ဆိုပြီးလို့ရှိရင်သူတို့မဲတူတွေလောက်ပြီးတော့ပဲ result တစ်ခုရအောင်ထွက်ပြီးတော့နိုင်ငံတကာကိုအဲ့လိုမျိုးရုပ်ပြလိမ့်မယ်လို့တော့မြင်တာပေါ့ဟုတ်ဟုတ်အဓိကသူ့ဘက်သူဘလို့ပဲဒါအချိန်နေကောင်းပါလေပြောမြေပြင်မှာကောင်းတဲ့နေရာတစ်ခုမှမရှိဘူးအဲ့ပြီးတော့ကျတော့သူဘလောက်ပဲဒါပွင့်လင်းမြင်တာလေပြောပေါ့နော်ဒီပွင့်လင်းမြင်တာလေရွေးကောက်ပွဲတစ်ခုကတော့ဖြစ်လာနိုင်စရာအကြောင်းရှိဘူးပေါ့နော်အဲအကြောင်းမလို့ကျွန်တော်ဒါပြည်သူအနေနဲ့တချို့နေရာတွေမှာတချို့အဲဒေတာတွေနေမြေတွေမှာဟိုဘက်ဒီဘက်လောကကင်ရခက်တာမျိုးတွေရှိလိမ့်မယ်အဲဒါပေမဲ့လည်းကျွန်တော်တော်လန်နေတဲ့တော်လန်ပြည်သူတွေတော်လန်ရင်တပ်ဖွဲ့တွေကိုတော့စဉ်ဆက်မပြတ်အားပေးပြီးတော့ဗောနော်အဲခုနလိုမျိုးကိုလုံးနိုင်တဲ့အပိုင်းလေးတွေမှာဝင်ပြီးပါနေမယ်ဆိုရင်ဒီမင်းအောင်လိုင်းအနေနဲ့ဘလို့ပဲလုပ်သူအနေနဲ့အချိန်ကြီးကောင်းနိုင်ကြမရှိဘူးဆိုတဲ့ဟာကိုပြောချင်တာဗောနော်အဲတော့နီးချုပ်ပုံလိုက်နီးချုပ်ပုံပါပဲအဲကြဘလို့ပဲဖြစ်ဖြစ်ဒါကျွန်တော်တို့တွေဒါလက်တလောဖြစ်ပြတ်နေတဲ့အဲသူပြောတဲ့ဇကားတွေနဲ့မြေပြင်မှာဘလောက်အဲသူတို့တွေပွဲပြတ်နေတယ်ဆိုတဲ့ဟာပြီးရင်ကျွန်တော်တော်လိုင်းတက်ဖွဲ့တွေကအခုနလိုပေါ့နော်မြင့်တက်လာတဲ့အဲဆိုင်းရင်ပြေဝလာတဲ့အခြေအနေတွေအကြောင်းကိုကျွန်တော်ပြောပြပေးရဖြစ်ပါတယ်အရှိရှောက်လဲဒီလိုမျိုးဒါသတင်းကောင်းနေပေါ့နော်အတက်စရာအကြောင်းအရာတွေကတောက်လျှောက်ရှိနေအောင်မှာဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တက်နိုင်တဲ့အပိုင်းတွေမှာဝင်ကူရင်းနဲ့တော်လိုင်းအောင်မြင်တဲ့အထိရှေ့ဆက်ကြပါစို့လို့ပြောချင်ပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်